This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်။မြို့သားညီညွတ်ရေးအစိုးရရဲ့အတန်လွတ်ဌာန Radio NUG ကိုမန္တလေး9:00မှာ92.6 MHz 19.9 MHz နဲ့ညပိုင်း9:00မှာ95 MHz 13.9 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစို့။အခုချိန်ကစပြီးRadio NUG Season 2ဓာတ်ရိုက်အတန်းနဲ့ပြင်နေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားများပေါင်းတဘာဝပါဆရာနာရှင်ပြီးတော့မှကင်းဝေးပြီးကိုစိတ်နှပါအေးချမ်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သားများမှဆုတောင်းမေတ္တာပို့သလာရပါတယ်ရှင်။မင်္ဂလာညချမ်းပါရှင်။ဒီကနေ့2024ခုနှစ်နိုဝင်ဘာလ16ရက်နေ့ Radio NUG ရဲ့ညပိုင်းအစီအစဉ်များစတင်ပါတော့မယ်ရှင်။ပထမဦးစွာစီရီသတင်းများကိုရန်တိုင်းမှတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Radio NUG သတင်းစင်များမင်္ဂလာပါခင်ဗျာ။ကုချင်းအစပြီး2024ခုနှစ်နိုဝင်ဘာလ16ရက်ညပိုင်းမှာတင်ပြပေးမယ်။ Radio NUG စီရီသတင်းများကိုကျွန်တော်ရန်တိုင်းကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးတင်ဆက်ပေးမယ့်စီရီသတင်းကတော့ပခုတ်ကူအရှိ6ကံရွာကစစ်တပ်စစ်ဆေးကိတ်ကိုတော်လိုင်းတက်တွေတိုက်ခတ်ရမှာစစ်သား2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။မကွေးတိုင်းပခုတ်ကူမြို့နယ်အရှိ6ကံရွာမှာတက်ဆွဲနေတဲ့အချမ်းပတ်စစ်တပ်စစ်ဆေးရေးဂိတ်ကိုတော်လိုင်းပူပေါင်းတပ်တွေတိုက်ခတ်ခဲ့ရမှာစစ်သား2ဦးသေဆုံးသွားတယ်လို့တိုက်ပွဲမှာပါတဲ့တော်လိုင်းတပ်တွေကပြောပါတယ်။အရှိ6ကံကျေးရွာမှာရှိတဲ့အချမ်းပတ်စစ်တပ်စစ်ဆေးရေးဂိတ်ကိုမနေ့ကနိုဝင်ဘာလ15ရက်မနက်7:00အချိန်ကမှတိုက်ခတ်ခဲ့တယ်လို့သိရပါတယ်။တော်လိုင်းတပ်တွေက40မမဘုံးပစ်လောင်းချာရင်းနဲ့စပြီးပစ်ခတ်တိုက်ခတ်ရာကအပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့ပြီးတိုက်ပွဲဟာ30မိနစ်ခန့်ကြာသွားတယ်လို့သိရပါတယ်။တော်လိုင်းတပ်တွေပစ်ခတ်လိုက်တဲ့40မမဘုံးသီးတွေစစ်သားတွေနေထိုင်ရာအဆောက်အုံကိုထိမှန်ခဲ့တာကြောင့်အကြမ်းဖက်စစ်သား2ဦးသေဆုံးကဒဏ်ရာရသူတွေလည်းရှိတာကြောင့်နောက်ဆက်တွဲအခြေအနေသိရအောင်ဆက်လက်စုံစမ်းနေတယ်လို့ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့ကအသိပေးပါတယ်။ဒီတိုက်ခိုက်မှုကိုပခုတ်ကူ People Defense Force PPDF Yan Force UG နဲ့ Burma Revolution Rangers တို့ကပူးပေါင်းလုဆောင်ခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအထိခိုက်မရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။ခုဆက်လက်ပြီးဖြူမြုံနယ်မှာတိုက်ပွဲမဖြစ်ဘဲစစ်တပ်ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ရဲသားတအူးသေဆုံးကတအူးပြင်းထန်ထန်ရရဲဆိုတဲ့သတင်းကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်။ဘကိုးတိုင်းဖြူမြုံနယ်မှာတိုက်ပွဲဖြစ်တာမရှိဘဲအကြမ်းဖက်စစ်ကောင်စီတပ်ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ရဲသားပြည်သူတအူးသေဆုံးပြီးတအူးပြင်းထန်ထန်ရရသွားတယ်လို့တောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသခွဲကပြောပါတယ်။ဖြူမြုံနယ်ကမျက်နေခွင့်ကြေးရွာကိုအကြမ်းဖက်စစ်ကောင်စီကနိုဝင်ဘာလ12ရက်မနက်8:45မိနစ်ချိန်မှာဒရုန်းနဲ့ပုံသီးသုံးလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်အပြစ်မဲ့ရဲသားတအူးသေဆုံးခဲ့ရပြီးတအူးပြင်းထန်စွာဒဏ်ရာရသွားတာလို့ဆိုပါတယ်။အလားတူဖြူမြုံနယ်ထဲကစိုက်တန်းကင်ကြေးရွာကိုလည်းနိုဝင်ဘာလ17ရက်ည9:00အချိန်ခန့်မှာအကြမ်းဖက်စစ်တပ်ခလာရ439ကတိုက်ပွဲဖြစ်တာမရှိဘဲဒရုန်းနဲ့3ကြိမ်ခန့်ပုံသီးချတိုက်ခိုက်ခဲ့တဲ့အတွက်အရသာပြည်သူနေအိမ်တွေထိခိုက်ပျက်စီးခဲ့ရတယ်လို့အသိပေးထားပါတယ်။အကြမ်းဖက်စစ်ကောင်စီအနေနဲ့စီရီအရာရှုံးနိုင်ပြီးနေမြေစုံမှုနိုင်စွမ်းမရှိတော့တဲ့အတွက်အရသာပြည်သူတွေနေထိုင်ရာကြီးရွာတွေကိုဒရုန်းလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာတွေမကြာခဏလုဆောင်နေရှိတယ်လို့တောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသခွဲကထုတ်ပြန်ထားပါလေခင်ဗျာအခုတကားစကိုင်းမြို့နယ်တိန်နယ်ကြီးရွာကိုလက်နက်ကြီးနဲ့ပစ်ခတ်မှုမှာဒေသခံတူထပ်မံတည်ဆုံသွားတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်စကိုင်းမြို့မှာရှိတဲ့အမှတ်16လုံခြုံရေးရဲတပ်ဖွဲ့ခွဲကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်တိန်နယ်ကြီးရွာကရဲသားတူထပ်မံတည်ဆုံသွားတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။နိုဝင်ဘာလ13ရက်ညနေ4:00ခန်းကစကိုင်းမြို့မှာရှိတဲ့အမှတ်16လုံခြုံရေးရဲတပ်ဖွဲ့ခွဲကတိုက်ပွဲဖြစ်တာမရှိဘဲတပ်ဖွဲ့ခွဲနဲ့6မှန်ခန်းအကွာမှာရှိတဲ့တိန်နယ်ကြီးရွာကိုလက်နက်ကြီးနဲ့4ချိန်ပစ်ခတ်တိုက်ခတ်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကြောင့်16နှစ်အရွယ်ကလေးတူအခင်းဖြစ်တဲ့နေရာမှာပဲတည်ဆုံခဲ့ပြီး18နှစ်နဲ့16နှစ်အရွယ်ကလေး2ဦးအသက်50နဲ့65နှစ်အရွယ်အမျိုးသမီး2ဦးစုစုပေါင်း4ဦးထဏ်ရာသွားတယ်လို့ဒေသခံတွေကဆိုပါတယ်။တိကတန်ရသူတွေကတူကတော့နောက်တရက်မှာပဲထပ်မံသေဆုံးသွားတဲ့အတွက်သေဆုံးသူ2ဦးရှိလာတယ်လို့သိရပါတယ်။စကိုင်းမြို့နယ်မုံရမန္တလေးလမ်းဘေးမှာရှိတဲ့အမှတ်16လုံခြုံရေးရဲတပ်ဖွဲ့ကိုတော်လိုင်းအင်အားစုတွေကနိုဝင်ဘာလ12ရက်နေ့မှာ
လက်နက်ကြီးတွေနဲ့ပစ်ခတ်ခံရတာရှိပါတယ်။အခုလိုတိုက်ခတ်ခံရတာဟာတိန်နဲ့ကျေးရွာဘက်ကပစ်ခတ်တာလို့စစ်တပ်ထောက်ခံသူတွေကသူတို့ရဲ့ channel တွေကတဆင့်ရေးသားဖော်ပြခဲ့တာကြောင့်နောက်တည့်ရက်မှာပဲအမှတ်16လုံခြုံရေးရဲတပ်ဖွဲ့ကိုလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့တာလို့သိရပါတယ်။အမှတ်16လုံခြုံရေးရဲတပ်ဖွဲ့ကိုတိုက်ခိုက်တာနဲ့ပတ်သက်လို့ဒေသတွင်းတော်လှန်ရေးဖွဲ့တွေဘက်ကနိုဝင်ဘာလ16ရက်မနက်ပိုင်းအထိသတင်းထုတ်ပြန်တာမရှိသေးပါဘူးခင်ဗျာ။အခုဆက်လက်ပြီးတော့လောင်လုံးမြို့နယ်မှာရှိတဲ့စစ်တပ်အခြေချစခန်းတွေကို drone နဲ့ပုံကျဲတိုက်ခတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းလောင်လုံးမြို့နယ်ကစစ်တပ်အခြေချစခန်းတွေဖြစ်တဲ့ microwave tower တိုင်းနဲ့စီမံကိန်းရုံးကို drone နဲ့ပုံကျဲတိုက်ခတ်ခဲ့တယ်လို့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကဒီနေ့နိုဝင်ဘာလ16ရက်မှာထုတ်ပြန်ပါတယ်။ကြောင်နီမော်ကျေးရွာအောက်ပိုင်းမှာရှိတဲ့အောက်ကျောက်ဝတ်ညောပြင်ကျေးရွာတွေဘက်ကိုအင်အား30ကျော်နဲ့စစ်ကြောင်းထိုးလာတဲ့ဂျမ်ဘတ်စစ်ကြောင်းကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ကနိုဝင်ဘာလ5ရက်ကနေ17ရက်နေ့ထိတိုက်ခိုက်ခဲ့တာကိုထုတ်ပြန်လိုက်တာဖြစ်ပါတယ်။နိုဝင်ဘာလ6ရက်နေ့မှာ microwave tower တိုင်းစခန်းကိုတိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ17ရက်နေ့မှာတော့စစ်ကြောင်းထိုးရာကပြန်ရောက်လာပြီးအနားယူနေတဲ့စစ်ကောင်စီတပ်ဖွဲ့စခန်းချရာစီမံကိန်းရုံးကို drone နဲ့ဘုံတိချတိုက်ခိုက်ခဲ့တာလို့အသိပေးထားပါတယ်။ဒါဟာကြောင်းဒီမော်ကြီးရွာမှာရှိတဲ့ဂျမ်ဘတ်စစ်ကောင်စီခြေချစခန်းတွေကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေက drone နဲ့ဘုံတိချတိုက်ခိုက်ခဲ့တာဖြစ်ပြီးဒီ drone စစ်စင်ရေးတွေမှာရန်သူဘက်ကထိခိုက်မှုတွေရှိပေမဲ့အသေးစိတ်အခြေအနေကိုဆက်လက်စုံစမ်းနေစေလို့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကပြောပါတယ်။တိုက်ခိုက်မှုတွေကိုလောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ပကဖဒဝဲခဲ drone စစ်စင်ရေးအဖွဲ့ Federal ဒဝန်ပျောက်ကြားတပ်ဖွဲ့ YPPDF နဲ့မြို့ပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ဒီသတင်းများကိုနားဆင်ကြရတာဖြစ်ပါတယ်အခုတခါပြည်တွင်းသတင်းများကိုတော့နေဦးမော်မှတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်ခုချိန်ကစပြီး2024ခုနှစ်နိုဝင်ဘာလ16ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG ညပိုင်းပြည်တွင်းသတင်းတွေကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ဒီမှာကတော့နေဦးမော်မှရန်ကုန်နဲ့မန္တလေးပေါင်းတဲ့စစ်ကောင်စီထိန်းချုပ်နယ်မြေတွေမှာပတ်သက်ကူအလူနဲ့အတူတော်လန်သတင်းစကားဖြန့်ဝေတဲ့လှုပ်ရှားမှုတွေပြုလုပ်တဲ့သတင်းကိုတင်ပြပေးပါမယ်။တစားမုံလာပြည်နေဖြစ်တဲ့အနေကနိုဝင်ဘာလ15ရက်နေ့ညကပတ်သက်ကူလူနဲ့တူတော်လန်ရေးသတင်းစကားတွေဖြန့်ဝေတဲ့လှုပ်ရှားမှုကိုရန်ကုန်နဲ့မန္တလေးပါဝင်စစ်ကောင်စီထိန်းချုပ်ရာမြို့တွေမှာလှုပ်ရှားဖြန့်ဝေခဲ့တယ်လို့ဆရာနာရှင်စန့်ကျင်ရန်ကုန်အင်အားစုကထုတ်ပြန်ပါတယ်။လူလူသပိတ်ကောင်းဆောင်တွေဖြစ်တဲ့ကိုတေစာဆန်းနဲ့ကိုနန်းလင်းတို့ကပြည်သူလူထုထံပေးပို့တဲ့သတင်းစကားတွေကိုပတ်သက်ကူလူနဲ့တူပူးတွဲဖြန့်ဝေခဲ့တာလို့ဆိုပါတယ်။လူလူတပိတ်ကောင်းဆောင်တဦးဖြစ်တဲ့ကိုတေစာဆန်းကဇာမုံလာပြည်နှင့်အခါသမီးယာမှာမန္တလေးရန်ကုန်မုံရွာမကွေးပါဝင်မြို့အသီးသီးမှာရှိတဲ့လူလူတပိတ်အင်အားစုတွေကပြည်သူလူထုနဲ့ပေါင်းပြီးပတ်သက်ကူလူနဲ့တူတော်လှန်ရေးသတင်းစကားတွေကိုဖြန့်ဝေခဲ့ကြပါတယ်လို့ပြောပါတယ်။စားစားရရခက်ခဲချက်တန်းနေတဲ့ခေဆိုးစနစ်ဆိုးကြီးကိုခမည်းတော်ကျွန်တော်တို့လက်တွေနဲ့ပဲပြီးတိုင်ဖြူဖြက်ကြမယ်။ဘူးတပိတ်ဆင်နွယ်ပြီးဖက်စစ်စစ်တပ်ကိုဖြိုလဲကြမယ်လို့ကိုတေစာဆန်းကဆိုပါတယ်။ရန်ကုန်မြို့တော်မှာဆိုရင်စံချောင်းအလုံးကြီးမြနိုင်တာမွေသင်္ကန်းချိုးမြို့နယ်တွေပါဝင်မြို့နယ်ဆယ်မြို့နယ်ကျောင်းနဲ့မန္တလေးမြို့တို့မှာအရေးအတွက်တောင်းနေချီပြီးတော်လန်သတင်းစကားဖျက်ဝေတဲ့ပန်တကူပြစ်လှုပ်ရှားမှုတွေလုပ်ခဲ့တယ်လို့သိရပါတယ်ရှင်မိထီလာလေးတဲ့စခန်းတိုက်ခိုက်ခံရမှုလေးတဲ့အရာရှိနှုတ်ပါဝင်၅ဦးကိုစစ်ကောင်စီကအရေးယူတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်မန္တလေးတိုင်းမိထီလာလေးတဲ့စခန်းတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးလေတဲ့အရာရှိနှုတ်ပါဝင်၅ဦးကိုစစ်ကောင်စီကအရေးယူထားတယ်လို့တက်တွင်းသတင်းရင်းမြစ်ရဲ့အဆိုကိုကိုးကားပြီးမိထီလာ Revolution Force ကသတင်းထုတ်ပြန်ပါတယ်။တိလေးလုံးရွှေလေးရုံ drone စစ်စင်ရေးပြစ်မှတ်ဖြစ်တဲ့မိထီလာရှမ်းရဲလေတဲ့စခန်းတမကိုကိုဌာနချုပ်တို့ကိုဒေါ်လင်းရေးဖွဲ့တွေကနိုဝင်ဘာလ17ရက်နေ့မနက်၄နာရီချိန်မှာတိုက်ခိုက်ခဲ့ရမှာအထိနာသွားတာကြောင့်လေကြောင်းရန်ကာကွယ်ရေးစနစ်ပေါ်ရမှုနဲ့အရေးယူဖို့လေကြောင်းရန်ကာကွယ်ရေးအရာရှိနှုတ်ဦးအခြားစစ်3ဦးကိုတိုက်ခိုက်ခံရတဲ့ညနေမှာပဲနေပြည်တော်ကိုရဟရင်နဲ့လာခေါ်သွားတယ်လို့ဆိုပါတယ်။မိထီလာရှမ်းနယ်လေတဲ့စခန်းနဲ့တပ်မကူကူဌာနချုပ်တို့ကို drone 24စင်းနဲ့တိုက်ခိုက်ခဲ့ရမှာစစ်သုံးလေယာဉ်တွင်ဖြစ်တဲ့ Y-12 နှစ်စင်းအသေးစားပျက်စီးခဲ့ပြီးလေကြီးရင်လေယာဉ်3စင်းနဲ့တိုက်ခိုက်လေယာဉ်တစ်စင်းပျက်စီးသွားတယ်လို့တပ်တွင်းသတင်းရင်းမြစ်တွေရဲ့အတည်ပြုချက်ရတယ်လို့မိထီလာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖတာဝန်ခံကသတင်းမီဒီယာအချို့ကိုအတည်ပြုထားပါတယ်။ဒါအပြင်ဒီတိုက်ခတ်မှုမှာထုတ်လို့ရအဆောင်နှလုံးအရာရှိနှုတ်ဦးနဲ့စစ်သည်လေးဦးထပ်မံနဲ့ထိခိုက်ဒဏ်ရာရသွားတယ်လို့သိရပါတယ်။မိထီလာပကဖားနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေအနေနဲ့မကြသောကာလမှာမိထီလာမှာရှိတဲ့စီရေးပြမှတ်တွေကိုထိရောက်တဲ့တိုက်ခတ်မှုတွေထပ်မံအကောင့်ထဲပေါ်သွားမယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်ရှင်။
။ဇောင်းနိုင်ညာကမိဖို့မြန်ပြုတ်ကြပြီးရောင်ရွှေမြို့ကအင်းလီပရင်ဆပ်ရီစော့ဟိုတယ်မိလောင်ပြည့်စည်ရတဲ့တရင်ကိုလည်းတင်ပြပေးပါမယ်။ဇောင်းနိုင်လာပြညာဖြစ်တဲ့မင်းညာကရောင်ရွှေမြို့နယ်အင်းလီမှာရှိတဲ့အင်းလီပရင်ဆပ်ရီစော့ဟိုတယ်အဆောက်အုံမှာမိဖို့မြန်ပြတ်ကြပြီးမိလောင်မှုဖြစ်တာကြောင့်ပျက်စီးဆုံးရှုံးမှုများစွာဖြစ်ခဲ့တယ်လို့ဒေသတွင်သတင်းတွေကဆိုပါတယ်။ဇောင်းနိုင်လာပြညာမှာလွတ်တင်တဲ့မိဖို့မြန်ပြုတ်ကြတာကြောင့်အင်းလီကန်ရှိဘက်ချမ်းမှာရှိတဲ့အင်းလီပရင်ဆပ်ရီစော့ဟိုတယ်ဟာမနေ့ကနိုဝင်ဘာလ15ရက်ည9နာရီဝန်းကျင်မှာမိစတင်လောင်ကျွမ်းခဲ့တာလို့သိရပါဗျ။မိလောင်ကျွမ်းမှုကြောင့်ဟိုတယ်တစ်ခုလုံးနေပါမိလောင်ပြကျသွားတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေနဲ့အလန်းညွန်တွေကပြောပါတယ်။အင်းလီပရင်ဆပ်ရီစော့ဟိုတယ်ဟာအင်းလီကန်ရှိဘက်ကမှာရှိပြီးတစ်သားတွေနဲ့အဓိကစောင့်ထားတာဖြစ်တဲ့အတွက်ဟိုတယ်ပင်မဆောင်တစ်ခုလုံးမိလောင်ပြက်စီးခဲ့ရတာလို့ဆိုပါတယ်။အင်းလီပရင်ဆပ်ရီစော့ဟိုတယ်ဟာလူလူကောင်းဆောင်တောင်ဆန်းစုကြည်ဦးဆောင်နဲ့ NLD အစိုးရလက်ထက်ကဟိုတယ်နဲ့ခီးသွွားဝင်ကြီးဖြစ်ခဲ့သူဦးအောင်မောင်နဲ့သမီးဒေါ်ရင်မျိုးစုပိုင်ဆိုင်တဲ့ဟိုတယ်လို့လည်းသတင်းတွေထွက်နေပါဗျ။ဟိုတယ်ပိုင်ရှင်ဦးအောင်မောင်ဟာညောင်ရွှေမြို့နယ် NLD ဥက္ကဋ္ဌဖြစ်ပြီး1990ပြည့်နှစ်ဤကောက်ပွဲမှာနိုင်ရကညောင်ရွှေမြို့နယ်လွှတ်တော်အမတ်ဖြစ်ခဲ့ပြီး1992ခုနှစ်မှာစစ်ခုံရုံးကထောင်နဲ့ဆယ်နှစ်ချမှတ်ခဲ့ပေမဲ့1992ခုနှစ်မှာလွတ်မြောက်လာခဲ့ပြီး2012ခုနှစ်မှာမြို့သားဒီမိုကရေစီဖွဲ့ချုပ်ကိုပြန်လည်ဝင်ရောက်ခဲ့က2015ရွေးကောက်ပွဲမှာတော့ပါတီအောင်နိုင်ရေးအတွက်ပံ့ပိုးခဲ့တယ်လို့သိရပါတယ်။ဒီနောက်ဦးအောင်မောင်ဟာ2016ခုနှစ်မလ30ရက်နေ့မှာဟိုတယ်နဲ့ခီးသွွားလေဝင်ကြီးဖြစ်လာခဲ့ပြီး2021ခုနှစ်ဖေဖော်ဝါရီလရက်နေ့ဆရာနာသိမ်းယူချိန်မှာခိတထိန်သိမ်းခံခဲ့ရပြီးနောက်ပိုင်းမှာစစ်ကောင်စီကပြန်လွှတ်ပေးခဲ့တယ်လို့မှတ်တမ်းတွေရသိရပါတယ်။ဒါကြောင့်ခီးသွွားဝင်ကြီးဦးအောင်နဲ့တမိဖြစ်သူဒေါ်ရီမျိုးစုပိုင်ဆိုင်တဲ့ဟိုတယ်မိလောင်မှုဟာတနည်းအားဖြင့်ဆရာကောင်းတဲ့အခြေအနေလို့ထောက်ပြပြောဆိုနေသူတွေလည်းရှိနေပါတယ်ရှင်။ကိုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတော့ကိုခန့်မှပေးပို့ထားတာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်နိုဝင်ဘာလ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်များမှာမြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်ရှေ့ရှေ့တောင်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျွန်းမော်နဲ့တောင်ပိုင်းဒေသများတွင်လည်းရှေ့တောင်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်မြန်မာနိုင်ငံပေါ်တွင်အရှိတောင်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်သဖြင့်ညခါတွင်အေးအေးပေါ်လာနိုင်ပြီးညပူချိန်များအနည်းငယ်ပြန်တက်လာနိုင်ပါသည်။ရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်စကိုင်းတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နှင့်ပဲခူးတိုင်းတို့တွင်နံနက်ပိုင်း၌မြို့သူများကြာဆင်းနိုင်ပါသည်။ဘင်္ဂလားပင်လယ်အခြေအနေမှာဘင်္ဂလားပင်လယ်အနောက်လေပိုင်းနှင့်တောင်ပိုင်းတို့တွင်တိမ်ထူထပ်နိုင်ပြီးကျန်ဘင်္ဂလားပင်လယ်နှင့်ကပလီပင်လယ်ပြင်တို့တွင်တိမ်အထက်အထက်ဖြစ်ထွန်းနိုင်ပါသည်။မိုးချီနေမှာရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့တွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ကြံဒေသများတွင်တိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။ပင်လယ်ပြင်ချီနေမှာမြမပင်လယ်ပြင်တွင်လေသည့်အရှိမြောက်ဘက်မှာတနင်္သာရီ9မိုင်မှ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်ရှင်။ရေဒီယိုအန်ယူဂျီသောတာရှင်များရှင်အခုတခါတော်လိုင်းရေကြပြအစီအစဉ်မှာတော့နေချိုသွေးရေးထားပြီးနှွေဦးမှုဖတ်ကြားထားတဲ့ပြည်တော်ဝင်ဆိုတဲ့တော်လိုင်းရေကြပြလေးကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်ပြည်တော်ဝင်ဟိုတောင်ရိုးပေါ်ကအောက်ချင်းငတ်တွေရဲ့ကျူးကျင့်တိုက်ပွဲခေါ်တံတွေရဲရဲနေတဲ့တောင်ဇလက်ပန်းတွေကိုနေပြည်တော်အထိခင်းပြီးပြည်တော်ဝင်မယ်ခေအဆက်ဆက်အာနာရှင်တွေကိုတော်လန်ဝန်သူတို့ရဲ့ရာဇဝင်များရဲ့တို့သမီးမြစ်ဆောင်ကမြေစာပုံကိုဖြိုချပြီးစီးစင်းလာမဲ့အေယာဝတီနေပြည်တော်မှာမနှောတိုင်တဲ့အောင်လန်ဆိုင်လို့ပြည်တော်ဝင်မယ်ဂရမလှေလေးပေါ်ကရဲပေါ်ခြေနဲ့တော်လန်ရေးတက်သားတွေပြည်တော်ဝင်ခဲ့ကြတယ်လို့မျိုးတလာဝတီချင်းနှင်းမိယိုတလျှောက်ကတော်လန်ရေးတက်သားတွေနေပြည်တော်မှာပြည်တော်ဝင်မယ်သခင်ဘိုးလာကြီးတိုင်းဒေသကတော်လန်ရေးတက်သားတွေအောက်ပြည်အောက်ရွာကတော်လန်ရေးတက်သားတွေဟုံဟုံတောက်နေတဲ့ကျွေးကြော်တံတွေနဲ့နေပြည်တော်မှာပြည်တော်ဝင်မယ်နန်းတွင်ထဲကစစ်ခွေပကွက်သားတွေကိုလူထုကမဝါစာနဲ့မောင်းထုတ်ပြီးတဲ့အခါကျုံးမြို့ရိုးကြီးပေါ်မှာအောင်လန်ထူပြီးတဲ့အခါတော်လန်တင်းနဲ့မန္တလေးကိုစေကျော်တက်ဆင်ပြီးတဲ့အခါနေပြည်တော်မှာပြည်တော်ဝင်မယ်စီဂျီတီးတံတွေဘဝက်တောင်အောင်ဟိတ်လို့ဇွဲကပင်တောင်ပေါ်ကတိုက်ပွဲခေါ်တံတွေဇွဲမလျော့တဲ့တော်လန်ရေးတက်သားတွေဒုံရင်အကအလှနဲ့တော်လန်သူလုံမပြိုတွေပါမကြမ်းနေပြည်တော်မှာပြည်တော်ဝင်မယ်
山腰嘛当当的报告明阳的也夸张喽新车拉的当家也对喽到了也得到的那比多嘛比多为美这是把那地也得买阿那些阿山的毛头家也呢若看肉嘛报告到了也得到的那比多嘛比多为美阿那些阿那么你的不话个熊车拉的蒙比那个很大不大喽当然也得到的你比到吗比到为美真想看看呀的当然也得到的公布无牛人各个州吗奥兰图比的卡神宫灭瓦干的三德拉的卡不干吗奥灭你喽你比到吗比到为美比到为那卡也得不吗这送多度的个艺术比来年的千年车主公布五牛们到南地大的匹马没变么快车帮西阿内到了一只大队阿那是三年收购到了一来年票价比比的卡面对本来嘛帮送的路没有那比多嘛帮送路 Federal Democracy 欧米恰恰走比多为美你就对Radio NUG မှာဆက်လက်တင်ပြနေပါတယ်။အခုတခါတရင်နဲ့အတူလူလူစကားတန်အစီအစဉ်မှာတော့အကျန်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မြန်မာပုံကထိန်ပွဲတော်ဟာလဲငွေကြေးပါဝင်အလှူပစ္စည်းနဲ့ပါလာပြီးစောင်းပေါင်းနဲ့ loss speaker အတန်တာပို့ပြီးကျေလောင်လာတဲ့ဆိုတော့လူလူစကားတန်များကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်။ Radio NUG ကိုနားဆင်နေကြတဲ့ပရိသတ်များရှင်ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့တရင်နဲ့အတူလူလူစကားတန်အစီအစဉ်ကိုနားဆင်ကြရမှာပဲဖြစ်ပါတယ်။ကျမ်းပစစ်တက်ကအာနာသိမ့်ပြီးတဲ့နောက်မြမဘုံကထိန်ပွဲတော်ဟာလဲငွေကြေးပါဝင်အလှပစ္စည်းနဲ့ပါလာပြီးစောင်းပေါင်းနဲ့ loss speaker တန်းသာပို့ပြီးကျေလောင်လာပါတယ်ဒီတဲ့ရင်ကိုကိုညာနာကပေးပို့ထားပါတယ်ကျမ်းပစစ်တက်ကအာနာသိမ့်ပြီးတဲ့နောက်မှာဘာသာသာသနာကိုအထောက်ပံ့ပေးနိုင်တဲ့အခြေအနေဆုပ်ယူလာပြီးဘုံကထိန်အတွက်ပါဝင်လူတန်းနိုင်တဲ့အခြေအနေတွေကျဆင်းလာပါတယ်ဒီအခြေအနေကိုရန်ကုန်မြို့မှာကုံစုံဆိုင်ရောင်းချသူအမျိုးသမီးတဦးကအခုလိုပြောပြထားပါတယ်ဝိုင်းရေစင်ကြီးလာလူကလည်းတရားနဲ့ရလောက်နေတယ်ဒီလိုလည်းတရားဝင်ပါစီးလေးတွေကတက်တယ်ကားကားတွေကဒီကြီးတယ်အဲ့လိုဘုံကထိန်ပွဲတော်ကိုလမ်းတွေအကြောင်းတွေကုမ္ပဏီတွေအသင်းအဖွဲ့တွေပြင်နေရင်လုပ်သားများကလည်းနှစ်စင်နှစ်တိုင်းလူထုလူဒန်းစားမရွေးပါဝင်ဆင်နွှဲကြတဲ့ရိုးရာအစဉ်လာပွဲတော်ဖြစ်ပါတယ်တစောင်းနိုင်ကာလဟာသင်္ကန်းပရိခေယဆိုင်တွေရောင်းဝယ်ကောင်းတဲ့ကာလဖြစ်ပေမဲ့ဂျမ်းမစစ်တက်ကအာနာသိမ့်ပြီးတဲ့နောက်ပိုင်းတစ်နှစ်ထက်တစ်နှစ်ရောင်းအားတွေပိုပြီးကျဆင်းလာပါတယ်။ဒီကာလမှာဆိုင်ကိုစီစီကားကားဖြစ်အောင်ထုတ်ပိုးပြင်ဆင်ထားပေမဲ့လည်းရောင်းအားကထင်သလောက်တက်မလာဘူးလို့ရန်ကုန်မြို့ကသင်္ကန်းပရိခေယရောင်းဝယ်သူတဦးကလည်းခုလိုပြောပါတယ်။နည်းတန်းတဲ့အချိန်ကမမနည်းနည်းလေးတော့တော်တော်ကြီးတော့ပွာခသွားတယ်။ဟုတ်ဟုတ်။အမေဗမာလူမျိုးဆိုတော့တည်တဲ့တမ်းပဲလေမရှိလဲကြားတာပဲလေဆိုတော့အနာနီမကတ်ရောင်းရတာပေါ့။ပါတန်းဆိုရင်တော့အများတန်းရောင်းရတယ်။ကထဲအလူပစ္စည်းစင်းတို့နေမှာပရိခယာ၈ပါးစုံကိုကျက်တသိန်းတသောင်း၊တပိတ်တလုံးကိုကျက်၅တောင်းကနေကျက်၂တောင်းခွဲ၊ထီတစ်ချောင်းကိုကျက်၁တောင်းကနေကျက်၂တောင်းခွဲ၊ရက်တောင်တစ်ချောင်းကိုကျက်၃တောင်းကနေကျက်၅တောင်းထိဈေးသတ်မှတ်ရောင်းချနေကြတာဖြစ်ပါတယ်။ဂျမစစ်တက်ကအာနာသိမ့်ပြီးတဲ့နောက်မှာပြည်သူလူထု၆တန်းကျော်ဟာစစ်ပီးဒုက္ခတွေတွေဖြစ်လာကြလို့ကထိန်သင်္ကန်းဆက်ကလူဒန်းနိုင်တဲ့အခြေအနေကလည်းကျဆင်းခဲ့ပါဗျ။ဒါအပြင်စစ်ဘေးကင်းရာမြို့နေပြည်သူလူထုမှလည်းအချမ်းမစစ်တက်ကမျက်ကွယ်ပြုထားတဲ့ကုံစင်းနှုံးကြီးမြင့်တဲ့ဒဏ်ကိုအလူးလဲခံနေရတဲ့အတွက်ဝင်ငွေကျပ်တဲလာကြပြီးတရားစိတ်ရှိသလောက်မလူတန်းနိုင်ကြတာလည်းဖြစ်ပါတယ်ရှင်။ခုတင်ဆက်ပေးခဲ့တဲ့မြေပြင်သတင်းအကြောင်းအရာတွေကိုတော့သတင်းတော့ကိုညာနာကပေးပို့ထားတာဖြစ်ပါတယ်ရှင်။ရေဒီယို NUG သောတာရှင်များရှင်အခုတခါဆက်လက်ပြီးတော့တော်လှန်ရေးတိဂီတာအစီအစဉ်မှာတော့ Night Queen ရေးထားပြီးတော့ Night Queen ဆိုထားတဲ့မြေစာပင်ဆိုတဲ့တခြင်းလေးကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်
she day the body day my to need a pulling there in my love yeah but to jump phi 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 so ne bwa ji day cha take a little yang mo pyo ni de but to na day catch my lip pyo nya swa de sorry get up again move me yeah you see challenge a pain in me to try to treat up no so much in me yeah is a way to walk up be proud of my gain my lane is a way ta kula tamaka sura pecha male these are the reason to prove but credo shia di tone ni amai buga these are the to boga be piane ma kenai male these are the to pipa kula tamaka sura pecha male these are the reason to prove but natta phong sai lue cha de ka bwa lue yong kan ni sha ta chi de phu ba ywe o lu ma ka le lue lok ra ni tha ka ta ya ko khaw ba nai ya ma la ni tu du ba pyaung san ni da mi ya de a nei tha lue ka che pye mi shi ba sait tan ya mya mi kwin ni tha tha be yong ma mu ta de phu saung se sip lu lue lou yet de nga tu ye tai myu le ye u pyet ka pyu tha se wo chi le ma khaw ba yu ma de yong chi mu sa de kan ya de we na si lue justice be ma lou myai de mi ne taw ka pe ne we but what it going to be cuz me ya ta ga mo hop ba may like to ya da da nya pou mien de ga lo tamai ba me no le ba law pe yau ma nga do ye sait na khan na ti ti myo lin che aim ma twe ga ti don na ye ba yo me no le pe ne ji ri yo si cha la ne a pe me ne to sha go twe ra now so much in me Radio NUG ပြည်သက်များရှင်အခုနောက်ဆုံးအနေနဲ့မြန်မာနေဦးခရိုနီကယ်နိုဝင်ဘာ15မြင်ကွင်းဖြစ်တဲ့နှစ်နိုင်ငံပူးတွဲပါဝင်တဲ့လုံခြုံရေးတပ်ဖွဲ့တရုတ်နိုင်ငံရဲ့ကမ်းလှမ်းချက်ဆိုတဲ့ဆောင်းပါးကိုဖတ်ကြားပေးမှာဖြစ်ပါတယ်ရှင်မြန်မာနေဦးခရိုနီကယ်နိုဝင်ဘာ15မြင်ကွင်းနှစ်နိုင်ငံပူးတွဲပါဝင်တဲ့လုံခြုံရေးတပ်ဖွဲ့တရုတ်နိုင်ငံရဲ့ကမ်းလှမ်းချက်စစ်ကောင်စီကောင်ဆောင်တရုတ်နိုင်ငံကိုယခုလဆန်းမှာတွားရောက်တဲ့ခီးစင်ပြီးနောက်မှာမြန်မာနိုင်ငံတွင်းကလက်နက်ကင်တိပခရီပေါ်တက်ရောက်မှုတွေရှိလာတဲ့လက္ခဏာချို့တွေ့လာရပါတယ်။ရှမ်းမြောက်ဒေသကနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးဂိတ်တွေကိုပုံမတင်ကျပ်စွာပိတ်ပင်လာတာတွေ့ရသလိုစစ်ကောင်စီဘက်ကလည်းရှမ်းမြောက်ဒေသကဆုံရှုံထားတဲ့အနေမျိုးမြို့တွေထဲကဗျူဟာအရအရေးပါဆုံးမြို့ဖြစ်တဲ့လာရှုံမြို့ကိုပြန်လည်သိမ်းယူဖို့ရည်ရွယ်တဲ့ပြင်းစင်မှုတွေလှုပ်လာနေတာတွေ့ရပါတယ်။မြန်မာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့လက်နက်ကင်တိုက်ပွဲတွေနိုင်ငံရေးတက်တဲတွေနဲ့ပတ်သက်တဲ့တရုတ်နိုင်ငံရဲ့မူဝါဒလမ်းကြောင်းပြောင်းလဲဖြစ်လာတဲ့လက္ခဏာတွေကိုပြီးခဲ့တဲ့ဩဂတ်လလယ်လောက်ကစလို့တွေ့မြင်လာရပြီးနောက်စစ်ကောင်းဆောင်ခီးစင်နယ်ဇက်ဂိတ်ပိတ်ပင်မှုနဲ့အတူတရုတ်နိုင်ငံရဲ့အစီအမံကိန်းတွေဖြစ်တဲ့
ရေနံတဘာဝတန်ွေပိုင်လိုင်းတို့လိုရင်းနှီးမြုပ်နှံမှုတွေကိုကာကွယ်စောင့်ရှောက်ဖို့လုံခြုံရေးတပ်ဖွဲ့တွေဖွဲ့စည်းဖို့ဆွေးနွေးနေတဲ့သတင်းတွေထပ်မံထွက်ပေါ်လာပြန်ပါတယ်။တရုတ်ရင်းနှီးမြုပ်နှံမှုတွေကိုကာကွယ်ဖို့ရည်ရွယ်ဖွဲ့စည်းမဲ့နှစ်နိုင်ငံလုံခြုံရေးတပ်ဖွဲ့တွေဟာပုဂ္ဂလိကသဘောလားသို့မဟုတ်တရုတ်ဘက်ကအစိုးရနဲ့ပတ်သက်တဲ့လက်နက်ကိုင်အဖွဲ့အစည်းနဲ့မြန်မာဘက်ကလည်းအလားတူသဘောမျိုးပူပေါင်းဖွဲ့စည်းတာမျိုးလားဆိုတာရှင်းရှင်းလင်းလင်းမသိရသေးတဲ့အနေအထားဖြစ်ပါတယ်။အနောက်နိုင်ငံတွေမှာတော့ပုဂ္ဂလိကလုံခြုံရေးကုမ္ပဏီတွေအများပြားရှိကြပြီးလုံထုံးလုံနီးဥပဒေတွေအရသက်ဆိုင်ရာနိုင်ငံရဲ့စစ်တပ်နဲ့ရဲတို့လိုအဖွဲ့တွေအနေနဲ့ဒါရိုက်အကူအညီပေးလို့မရတဲ့ကိစ္စရပ်တွေကိုပုဂ္ဂလိကလုံခြုံရေးကုမ္ပဏီတွေကလှုံ့ဆော်ကြတာဖြစ်ပါတယ်။ယခုမြန်မာနိုင်ငံအနေနဲ့တော့ပြည်ရင်းမှာပုဂ္ဂလိကလုပ်ငန်းတွေအဆောက်အဦတွေကုမ္ပဏီရုံးအဖွဲ့အစည်းတွေရဲ့ရုံးတို့လိုမှာတနတ်တို့လိုလက်နက်တွေတက်ဆင်မထားတဲ့လုံခြုံရေးပေးတဲ့ဝန်ဆောင်မှုတွေရှိနေပြီးဖြစ်ပေမဲ့လက်နက်ကင်တိုက်ပွဲဖြစ်နေတဲ့ပြည်ပခနယ်မြေဒေသတွေကစီးပွားရေးရင်းနှီးမြှုပ်နှံမှုစီမံကိန်းကြီးတွေလိုမျိုးမှာတော့လက်နက်ကင်ဆောင်တဲ့ပုဂ္ဂလိကလုံခြုံရေးကုမ္ပဏီတွေမရှိသေးပါဘူး။ပြီးခဲ့တဲ့လတွေတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွက်မှာတရုတ်နိုင်ငံကုမင်းကနေရခိုင်ပြည်နယ်တောက်ဖြူကိုဆက်သွယ်ထားတဲ့တရုတ်နိုင်ငံပိုင်းရေနံတဘာဝတန်ွေပိုင်လိုင်းလိုမျိုးကိုတိုက်ရိုက်တိုက်ခိုက်ခံရတာမရှိသေးပေမဲ့တနေရာမှာတော့ပိုက်လိုင်းလုံခြုံရေးတာဝန်ယူတဲ့စစ်ကောင်စီတပ်ကင်းစခန်းကိုတိုက်ခိုက်မှုဖြစ်ပွားခဲ့တာပါပိုက်လိုင်းမဟုတ်ပေမဲ့တရုတ်နိုင်ငံကကုမ္ပဏီတွေရင်းနှီးမြုပ်နှံလုပ်ကိုင်နေတဲ့လက်ပတောင်းတောင်ကျင်းနီစီမံကိန်းထိချိုက်နီကယ်ဆက်ယုံမန္တလေးမြို့နီးက FRP လက်မြေဆက်ယုံတို့မှာလက်နက်ကင်တိုက်ပွဲတွေကြောင့်ထိခိုက်ပျက်စီးမှုလုပ်ငန်းမလုပ်ဆောင်နိုင်တဲ့အခြေအနေတွေဖြစ်ပေါ်ခဲ့တာတွေ့ရပါတယ်။တချို့သောအဖြစ်အပျက်တွေမှာတရုတ်နိုင်ငံသားတွေခိတ္တဖမ်းဆီးခံရတာမျိုးတွေအထိဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာတရုတ်နိုင်ငံရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကာကွယ်ဖို့နိုင်ငံရေးနဲ့မဆိုင်တဲ့တခြားလက်နက်ကိုင်အဖွဲ့ဖွဲ့ဖို့တရုတ်နိုင်ငံကအဆိုပြုတဲ့သဘောဖြစ်ပါတယ်။အခုတရုတ်နိုင်ငံဘက်ကအဆိုပြုတဲ့အကြောင်းသတင်းထွက်ပေါ်လာတဲ့အနေအထားကိုအကဲခတ်ကြည့်မကြခင်မှာအကောင့်ထဲပေါ်ကြမယ်လို့ယူဆရပါတယ်။တရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်လို့စစ်ကောင်စီတပ်တွေကလုံခြုံမှုရှိအောင်အာမခံနိုင်တဲ့အနေအထားအကာအကွယ်မပေးနိုင်တဲ့အနေအထားမှာတရုတ်နိုင်ငံအနေနဲ့၎င်းနိုင်ငံသားတွေပါဝင်တဲ့လက်နက်ကိုင်အဖွဲ့လက်နက်နဲ့နှီးပညာပြည့်စုံတဲ့လက်နက်ကိုင်အဖွဲ့လိုမျိုးဖွဲ့ပြီးတိုင်းရင်းသားလက်နက်ကိုင်နဲ့ PDF လိုတပ်ဖွဲ့တွေအနေနဲ့စစ်ကောင်စီတပ်အမှန်နဲ့တိုက်ခိုက်ဖို့ခက်ခဲမဲ့အနေအထားကိုဖန်တီးလာတဲ့ရည်ရွယ်ချက်လည်းဖြစ်နိုင်ပါတယ်။မြန်မာစစ်တပ်အနေနဲ့ခေဆက်ဆက်အချုပ်ချအာဏာတိုင်းတစ်ပါးကျူးကျော်မှုဩဇာလွန်မိုးမှုလက်မခံကြောင်းကိုအစွန်ရောက်တဲ့အမျိုးသားရေးဝါဒကိုကင်ဆယ်တဲ့အနေအထားနဲ့ဝါဒဖြန့်လာခဲ့ပေမဲ့အခုလိုပြည်ရင်းစစ်ပွဲစစ်မျက်နှာအများပြားမှာဆုံးရှုံးမှုတွေရင်ဆိုင်နေရပြီးအကြက်တဲကြရောက်တဲ့အနေအထားမှာအထက်ကအချုပ်ချာအာဏာထိပါမှုအမျိုးသားရေးဆိုတဲ့ဝါဒဖြန့်မှုတွေကိုကတ်ရှူရှူထားပြီးတရုတ်နိုင်ငံရဲ့အင်အားကိုမိခိုရမယ့်အခြေအနေလို့ဆိုရင်မှားမယ်မထင်ပါစစ်ကောင်စီကိုတွန်းလှန်တိုက်ခိုက်နေတဲ့နှွေဦးတော်လှန်ရေးလက်နက်ကိုင်အဖွဲ့များ NUG ပါဝင်နိုင်ငံရေးအဖွဲ့အစည်းများကိုယ်တိုင်ကအိမ်နီးချင်းနိုင်ငံများ၏အကျိုးစီးပွားတွေကိုဓာတ်ရိုက်ရန်ရှာခြင်းတိုက်ခိုက်ခြင်းချိန်ချောက်ခြင်းတို့မရှိသေးပါဘူးဒါအပြင် NUG ကိုယ်တိုင်ကလည်းတရုတ်နိုင်ငံနဲ့မြန်မာပြည်သူတွေမိတ်ဆွေတွေအဖြစ်ဆက်ဆံရေးလိုလားကြောင်းထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။သို့တော်လည်းလက်ရှိအချိန်မှာတော့တရုတ်အစိုးရကိုယ်တိုင်ကစစ်ကောင်စီကိုနိုင်ငံရေးနည်းအပြင်စစ်ရေးနည်းနဲ့ပါတိုက်ရိုက်ထောက်ခံမှုအားပေးမှုတွေဝင်ရောက်ဆွဖက်မှုတွေစတင်လှုံ့ဆော်လာနေတာတွေ့မြင်နေရပြီးဖြစ်ပါတယ်ရှင်။တောတာရှင်များခင်ဗျာအခုနားဆင်နေကြတဲ့ Radio NUG ရဲ့အစီအစဉ်တွေကို Radio Lee Line ပေါ်မှာတိုက်ရိုက်နားဆင်နိုင်တယ်လို့website youtube telegram facebook အစရှိတဲ့အခြားသော internet platform မျိုးစုံမှာလည်းမနေ့တစ်ကြိမ်ညတစ်ကြိမ်ပုံမှန်ထုတ်လွှင့်ပေးလျက်ရှိပါတယ် youtube ပရိသတ်များအနေဖြင့်လည်း radio ngg channel ဖြစ်တဲ့ youtube.com/@radiongg မြန်မာကိုဝင်ရောက် subscribe လုပ်ထားပြီးတော်လန်ရေးတွက်ထပ်ဖို့ဝင်ငွေများကိုတစ်ဖက်တစ်လမ်းကနေပါဝင်ကူညီနိုင်တဲ့အကြောင်းအသိပေးတင်ပြအပ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒီညနေပဲRadio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆိုထားပါလို့ရှင်။ Radio NUG ကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ95မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစိတ်နှာရှင်များ
လို့အားပေးကြရဲ့ Radio Energy ဖြစ်ပါရှင်အရေးတော်ပုံအောင်ရမည်